ကျွန်တော်တို့ခုတင်ကြဖို့ချမယ်အဲဗီဒီယိုဖိုင်နဲ့စာအုပ်ကတော့ကျွန်တော်တို့ဒီဘလော့အကြောင်းဖြစ်ပါတယ်ဗောနော်ဘလော့ဆိုတာဘလော့ဆိုတာကျွန်တော်တို့ကဘယ်ကနေစဉ်းသက်လာတော့ဆိုတော့ကျွန်တော်တို့ဝက်ဘလော့ကနေစဉ်းသက်လာတာဗောနော်ဝက်ဆိုတာအင်တာနက်ပေါ်လော့ဆိုတာမှတ်တမ်းအင်တာနက်ပေါ်မှတ်တမ်းရေးတာတနည်းအားဖြင့်ကိုယ့်ရဲ့ template power by blogger เนาะเว็บไซต์เอามาตู้เยฟูโนတွေမှာပါဝါဘိုင်ဘလော့ဂါလို့တွေ့ရင်ဒါဒီဘလော့ဂါပါဘလော့ပါဘလော့ကနေစဉ်းသက်လာတယ်အဲဘလော့ကနေစဉ်းသက်လာတဲ့ဟာလေးတွေပါโอเคเนาะ ဒါကျွန်တော်ဆွဲပြီးခဲ့တဲ့ website လေးတွေပေါ့နော်အဲ့တော့ဒီလိုမျိုးဘလော့ website လေးတွေကိုလွယ်တကူရေးမဲ့နည်းလမ်းတွေကိုအခုပြီးတော့သင်ခန်းစာမှာကျွန်တော်တို့ပြပေးပါမယ် step by step ပေါ့เนาะဒီတော့ကျွန်တော်တို့ဘလော့လုပ်ဖို့ဆိုရင်ကျွန်တော်တို့ရင်းဆုံးကိုယ်မှာ gmail account တစ်ခုတော့ရှိထားရမယ်ခုခေတ်မှာကျွန်တော်တို့ကလူတယောက်မှာ gmail account တစ်ခုတော့ရှိလို့ရှိထားရမယ်ပေါ့เนาะ gmail account လေးရှိမှသာလဲကျွန်တော်တို့ပို့ပြီးတော့လောက်တာ gain တာလေးတွေကတအားကိုonline ပေါ်မှာပေါ့เนาะဥပမာကျွန်တော်တို့ကခုချိန်မှာဆို facebook ကတော့လိုင်းချိတ်ပေးထားလို့ရတယ်လေအဲ့တော့ဘလော့မှာရှိတဲ့တင်တဲ့ပို့သည်ဖေးဘုံမှာသွားတယ်ဖေးဘုံမှာတင်တဲ့ဟာလည်းဘလော့မှာသွားတယ်အဲ့လိုမျိုးပုံစံလေးလုပ်တာတော့ကိုယ့်ရဲ့လုံဆောင်ချက်တွေကပို့ပြီးတော့ကြည့်ပြန်တာပေါ့နော်အဲ့ဒါကနော်ဒီဘလော့နီးပညာကျွန်တော်ခုဒါကျွန်တော်ဒီခွေနဲ့စာအုပ်ထုတ်လိုက်ရင်ဒီရဲ့ခွေနဲ့စာအုပ်ကိုအကုန်နားထောင်ပြီးတော့ကြည့်ပြီးသွားရင်စင်တင်
ယူပြီးတော့အဲလှုပ်ပေးလို့လှုပ်ပေးလို့ရတယ်ပေါ့နော်ဒါပေမဲ့ဒီနည်းပညာကတော့သူ့အမြင်ကြီးလည်းကြံသေးတာပေါ့လေအဲ့တော့ဒီ blog ပြီးရစင်တော့တို့နောက်ထပ်ဒီ
website တွေ ကို web blog အပြင် website စစ်တွေ တကယ် ဆွဲလို့ ရတယ် တို့က WordPress တို့ Joomla တို့ ဒီ Drupal တို့ အဲ့လိုမျိုး CMS ပေါ့နော် content management system CMS တွေ အသုံးပြုပြီးတော့ ဟိုပို့ပြီးတော့ လက်ပတ်သက်ရတဲ့ website လေးတွေ ဆွဲနိုင်အောင်လဲ တို့ ဆက်လက်ပြီးတော့ လေ့လာရမယ် အဲ့မဲ့ဒီ blog လောက် သိရင်ကို တော်ကြီး ကျေကျေမြတ်မြတ်ရေ အများကြီး လုပ်လို့ရပြီပေါ့နော် အဲ့ဒီကနေ blog ကို ကိုယ်တိုင် blog ကို အသုံးချင်အဖြစ် ကိုယ့်ရဲ့ internet skill တွေလည်း ပို ကျွမ်းလာမယ်ပေါ့နော် internet ကနေ သူများ web blog လေးတွေ ဘာတွေ ထည့်ထားတယ် လှတယ် ဆိုရင် ကိုယ်လည်း ဒီမှာ ယူသုံး တတ်တယ် ပေါ့နော် ယူသုံး လို့ ရတဲ့ ပုံစံ လေး တွေ ပါ ဒီမှာ ဟော တခါလေး ပြပေးမယ် okay เนาะ အဲ့ဒါဆိုရင် တို့ဒါကတော့တို့က blog ရဲ့ intro ပါ အခုချိန်မှာ တို့ဒီ လူတိုင်းက blog ရှိတင်နေပါပြီ ကိုယ့်ရဲ့ ဘဝ အကြောင်း ကိုယ် စိတ်ဝင်စားတဲ့ အကြောင်း အရာတွေ ကိုယ် စိတ်ဝင်စားတဲ့ နည်းပညာတွေကို ကိုယ်ပိုင် blog တွေ ထားတင်နေပြီ ပေါ့နော် တို့ Google ကနေ ညီမပြီကို ပြောထားတာ တစ်ခု ရှိတယ် ညီမပြီ အားတဲ့ ဒီ ညီမပြီ အားဒီ local live website တွေ အရန် နေတယ် တဲ့ အရန် အား နေတယ် တဲ့ နိုင်ငံတကာ ဆိုတော့ ခုန ဘေး ချိန်ထားလာ နိုင်ငံတကာ ကို ခုန ဘေး ချိန်ထား နိုင်ငံတကာ ကို machine သေးနေ အောင် မဆိုင် နိုင်ငံတကာ ကို machine သေးနေ အောင် ကို ASEAN နဲ့ မှာ ပဲ ကို ဘာမှ တည်း လုံး မပြ နိုင် သေးဘူး ID နဲ့ ပတ်သက်ရင် เนาะ ID နဲ့ ပတ်သက်တဲ့ လူကြီး ရာ လဲ တို့ ဒီ computer လောက ဆိုရင် ဘယ်သူ ဘာ ဖြစ်တယ် ဘယ်သူ ဘာ ဖြစ်တယ် လောက လဲ ကျင်းကျင်း လေး အဲ့ဒါ အများကြီး မကျေပြန် ဘူး လူ အင် အား လဲ အရန် နေ တယ် human resource အရန် နေ တယ် ဒီ လူ ဒီ လူ တွေ နေ တယ် ပဲ လုံ နေ ရ တယ် ဆိုတော့ တိတ် ခီး ရ တိတ် မ တွင် ဘူး အမှန် ညီမ ညီမ လူ တန်း 50 လောက် ရှိ ရ အတော်များဒီ တန် 30 လောက်က ID သမားတွေ ဖြစ် ရ ဟုတ်တယ် เนาะ အဲ့လိုမျိုး အများကြီး ဖြစ်လာ ဖို့ အတွက်က ဒီနည်းပညာတွေ မျှဝေ ပေး နေ ဖို့ လိုတယ် အခုက computer သမား အတိုင်း တော့ မှာ ကိုယ်ပိုင် website မရှိဘူး ကိုယ်ပိုင် blog မရှိဘူး ဆိုတော့ ကျန်တဲ့ ရထဲက လူတွေ ကတော့ ပြောမနေ တော့ ね blog ဆိုတာ ဂျိုးနယ် လား တော့ မှာ မေး ရ တော့ မှာ ပေါ့ เนาะ အဲ့တော့ ဒီ အလွယ် ကူ ဆုံး ဒီ gmail account တွေ တစ်ခု ရှိ ရ တယ် ကိုယ်ပိုင် website တွေ ရှိ လို့ ရ တယ် နည်းပညာ တော့ တို့တော့ လူတိုင်း ကို live message ပေး ရ မယ် ဟိုမှာ ဆရာဝန်ကြီး ဆရာဝန်ကြီးကိုလည်း ဆရာဝန် ဒီလို လေး လုပ် လို့ ရပါ တယ် ဆို message ပေး အဲ့ သူ့ ရဲ့ စိပညာ တွေ့ ရှိ ချက် တွေ ကို သူက blog မှာ တင် engineer ကြီး ဒီလို ဒီလို အဲ့လို မျိုး ကိုယ်ပိုင် ကိုယ့်ရဲ့ ပညာ လေး တွေ ကို မြန်မာ လို share ရ မှာ နော် မြန်မာ ပညာ ရှင်သက် မြန်မာ လို share ရ မှာ ပေါ့ နော် အဲ့တော့ bluff မဲ့ သူတွေ လည်း မြန်မာ လူ မျိုး တွေ ဆို တော့ ပို့ပြီး အသိ တတ် မြင် တာ ပေါ့ နော် ဒါ ကျွန်တော်တို့ ကျွန်တော်လည်း ဒါ ဟောပြော ပွဲ တွေ မှာ ပြော ပါတယ် seminar တွေ ပြော ပါတယ် အားမရ အောင် ပြော တဲ့ အချိန် က တနာ ကြီး ပဲ အချိန် ရ တာ လေ အဲ့ တနာ ကြီး အတွင်း မှာ ခု ပြော ခြင်း တဲ့ အကြောင်း အရာ ကို ပြော မလို့ လုံးစိ ပတ်စိ ရေး လေး ရှင်း ပြ ဖို့ က မလောက်ဘူး เนาะ မလောက်တော့ အဲ့လို မလောက်တော့ ခု ပြော ခြင်း တဲ့ အကြောင်း တွေ စာအုပ် တွေ နဲ့ ထပ် ပြော ပြ တယ် လို့ video training တွေ နဲ့ ထပ် ပြော ပြ တယ် and now website မှာ web blog တွေ မှာ လို အကြောင်း အရာ တွေ ရေး ပြီး တော့ အခု Facebook မှာ post တွေ ထပ် တင် ပြီး တော့ ပြန် ပြီး ထပ် share ရ ဒါ မှ ခု ပြော ခြင်း တဲ့ message တခု ကို အကုန် လုံး ပြော ခွင့် ရ ပြီး တော့ လူက စိတ် ကျေ နပ် သွား တာ ပေါ့ เนาะ ဆိုတော့ အဲ့လိုမျိုး ဆိုင်ယံ ပညာ ရှင် တွေက ကိုယ့် ရဲ့ ဆိုင်ယံ နည်း ပညာ တွေ ကို မြန်မာ လူ မျိုး ဒီ လူ မျိုး တွေ ထွက်ဆိုမယ် နောက် လူ နောင်သား တွေ အတွက် အများကြီး အသုံး ဝင် တယ် ပေါ့ နောက်မှ လူ ငယ် တွေ ကို ညီမ တွေ က လူ ငယ် တွေ က ဘယ် က ဘာ ဖြစ် ဖြစ် အကုန် လုံး တက် ကနေ ပြန် စ နေ ရ ဒီ လူ ငယ် တယောက် ဟာ ရှေ့ က engineer လုပ် ချင် တဲ့ လူ ငယ် ဟာ engineer ဆရာ ကြီး တယောက် ရဲ့ website web blog မှာ ဝင် လေ့လာ လိုက် မယ် ဟာ တော့ engineer ရဲ့ ပညာ ရပ်တွေ ရောမှာ ပြော မယ် လေ့လာ မယ် သူများ တွေ့ ကြုံ တယ်က ကို တွေ့ ကြုံ ဖြစ် လာ တာ ဟာ သူ့ ရဲ့ အဲ့ ပါ အတွေ့အကြုံဆိုတာဘယ်လိုမျိုးလဲသူများစီကနေယူသူများစီကနေကိုယ်တိုင်လဲတွေ့ကြုံရှားတယ်လို့သူများစီအတွေ့အကြုံတွေလောက်ကိုယူထားရတယ်ဒါမှကိုကဟိုအချိန်ကြီးမကုန်ပါဘောเนาะအမားတစ်ခုကိုတက်ကတကမကျူးလို့ဘောဒီလူကဒီလမ်းကိုလျှောက်တယ်ဒီအမားလောက်သွားတယ်ကိုကလည်းထက်ရှောင်းမထက်အမားလောက်မယ်တော့ဒီအမားတွေရှင်းနေရတယ်တော့အချိန်ကရှေ့မရောက်တော့အဲ့တော့ရှေ့ကလူတွေဘယ်လိုလုပ်ခဲ့တုံးသူတို့ကဘယ် error တွေကြုံခဲ့တုံးအဲ့ဒီ error တွေသူတို့ဘယ်လိုဖြေရှင်းခဲ့တုံးဆိုတာသူတို့ရဲ့ကိုယ်ပိုင်အတွေ့အကြုံတွေကနေဖတ်ရမှာဘောเนาะအဲ့တော့ဒါတွေကိုကျွန်တော်တို့ကဘယ်ကနေလွယ်ရကူပြန်သိလို့ရအောင်လဲစာပေကနေသိလို့ရဒါပဲစာပေဆိုတဲ့စောက်တုပ်ဖြစ်ဖို့ဆိုတာလွယ်တာမဟုတ်ကိုကလည်းချောနေအောင်စာရေးတဲ့အောင်ပဲစာရင်းစလုံးပေါင်းတက်ပုံကလည်းမှန်အောင်ပဲဒီရေးပြီးသားစာအုပ်ကိုပရိုဂျူဆာကထုတ်အောင်ပဲဒီအတွက်အထုတ်ပြီးသားစာအုပ်ကလည်းကုံဘွားလိုသေးတယ်ကုံမပစံပြန်ရမှာလေမမြင်တော့ရင်းတော့ပြန်ရရနေအဲ့မှာဇာတ်ရည်ရရှိရော web စာမျက်နှာမှာအိုက်ပြဿနာတွေမရှိဘူးညစောကြီးနေက Google account ကလည်း free ပေးထားတယ် web ပေါ်မှာစာရေးတွေရေးဖို့မင်းတော် web မစ္စာတွေတင်ဖို့နေရာလဲ free ပေးထားတယ်။တပြားမှာပတ်စံမတောင်းဟုတ်တယ်နော်။အဲ့တော့ကိုယ့်ရဲ့ပညာတွေကြိုက်တဲ့လောက် share ။ဟောဒီမှာမှနော်ဒီ website မှာနောက်ပိုင်းမှာကိုယ့်ရဲ့ website web blog တခုက blogger တခုကအောင်မြင်လာတဲ့ဆိုရင်အဲ့ဒီကနေပတ်စံဘယ်လိုပြန် share မလဲဆိုတဲ့နည်းလမ်းတွေလည်းအဲကျွန်တော်ဒီ AdSense တွေပေါ့နော်။ဒီ advertisement တွေ web advertisement website တွေအသုံးပြုပြီးတော့ချိတ်ပြီးတော့ငွေရှာဝန်ရှာနေတွေလည်းကျွန်တော်ပြောပြထားပါတယ်။အဲ့ကျွန်တော်ခုဒီခုမှကျွန်တော်ခွေကိုနားထောင်နေစဉ်ကျွန်တော်ပြောစကားတွေအစ်စ်အဆန်းဖြစ်နေပါဒါပေမဲ့ကျွန်တော်ခွေတွေကအခုဆိုရင်ဒါ85ခွေမြောက်ပါဒီ blogger စာအုပ်နဲ့ခွေက85ခွေမြောက်85ခုဒီချုပ်ကစံမာတွေကအခုကျွန်တော်ထိုးသူများခွေတွေအကုန်နားထောင်ပြီး web factory တွေရှိရသူတို့ဆိုရင်ကျွန်တော်ရဲ့အာဘော်ကျွန်တော်ဖြစ်ချင်တဲ့မြန်မာနိုင်ငံကြီးကိုကျွန်တော်ဘယ်လိုဖြစ်ချင်တော့မြန်မာနိုင်ငံကြီးကိုကျွန်တော် ID နဲ့ပေါင်းပြီးတော့
ဒီအမြန်ဆုံးတိုးတက်တိုးတက်တာတော့တိုးတက်မှာပဲလေတစ်ချိန်ချင်းကျရင်တိုးတက်မှာဒါပေမဲ့ ID မကူဘူးစင်ကြားနေမှာအချိန်နေကြားနေမှာအော် ID နီးပညာနဲ့ ID နီးပညာတွေပြည်သူလူထုလက်ထဲကိုမြန်မြန်ရောက်အောင်ဘယ်လိုပို့မလဲဟုတ်တယ်နော်အဲ့ဒီရောက်သွားပြီဆိုရင်အပြည်သူတွေကဒီနီးပညာ apply ပြန်လုပ် apply လုပ်ဟုတ်နော် apply လုပ်ပြီးတော့ခုနပြောတဲ့ကိုတို့ရုံကိုတို့ရုံတို့ကိုရဲ့ညီမစာညီမစာပေတွေနဲ့နော်ညီမစာညီမစာပေတွေအရင်ချစ်စရာကောင်းပါတယ်အဲ့ဒါလေးနဲ့ကျွန်တော်တို့ဘယ်လိုပြန်ရှင်းမလဲပေါ့နော်အဲ့ဒီຢာတွေကျွန်တော်လူငယ်တွေကိုလည်းကျွန်တော်တို့ကအချိန်တူတူလေးနဲ့ပညာရှင်အမြန်ဖြစ်စေချင်တယ်အခုကသူတို့မှလမ်းညွှန်ပေးသူကမရှိတော့ကွန်ပျူတာတော့ကိုင်းနေဘာလို့ဂိမ်းပဲဆော်တယ်အင်တာနက်တော့ကိုင်းနေဘာပဲသုံး Facebook ပဲသုံးတယ်ကျူတဲ့နေရာမှာပဲသုံးတယ်တကယ်နီးပညာလေ့လာရမယ့် site တွေအဲဒီ internet ပေါ်ကနေဘွဲ့တွေမားတွေ PhD တွေယူလို့ရတဲ့လမ်းကြောင်းတွေတော့မသိဘူးမလေ့လာအဲ့ကွာဒါလေးကိုကျွန်တော်ရှင်းရတယ်ကွာလှုပ်ပြခေါ်တော့နောက်လူတွေလူမျိုးလှုပ်လာအောင်အဲ့လိုပဲ okay အဲ့တော့ဒီ blog ကြောင်းကျွန်တော်ပြောရမယ်အများကြီးပါအဲ့ဒီတော့ဆိုင်ဆိုင်သင်ခန်းစာလေးတွေမှာကျွန်တော်ထပ်ထပ်ပြီးတော့ blog ရဲ့ကြောင်းလေးကိုပြောပြရင်းနဲ့ blog ဘယ်လိုလုပ်တာလေးပြပြရင်းနဲ့အဲ့ဒီ ID ဘူတုတာလေးတွေမှာထပ်ထပ်ပြောသွားမှာပေါ့နော် okay အဲ့တော့ဒါအခုကကျွန်တော်ရဲ့ဒီ blog က intro လေးပါ okay